မင်္ဂလာပါကျွန်တော်စနိုင်ပါကျွန်တော်နောက်နေ့ဒီအိမ်မှာထမင်းနဲ့စားဖို့အတွက်ပစံကြောက်ကလေးကိုကိုယ်တိုင်ကြောက်ပြပါရခင်ဗျာဒါလေးကတော့ချက်သွန်မျိုးဆယ်လုံးလောက်ကိုကျွန်တော်လီထားတာပါဒါလေးကတော့ချက်သွန်နီဆယ်လုံးလောက်ကိုကျွန်တော်လီထားတာဖြစ်ပါတယ်ဟိုနီးကကြော်ဖို့ဝယ်ထားတဲ့ပစံကြောက်ကလေးတွေကိုကျွန်တော်အိမ်မှာပဲချိတ်ဆက်နေပေါ့နော်ချိတ်လိုက်ပါရခင်ဗျာပြီးရင်တော့ကျွန်တော်ချက်သွန်နီစားပြီးတော့ကြော်ပါတယ်ကျွန်တော်ကချက်သွန်ကိုနည်းနည်းပူပပကြိုက်တယ်ပေါ့နော်ကျွန်တော်ကအချိုလေးကြော်မှဆိုတော့အယောင်လေးနည်းနည်းလေးပါတော့အောင်တော့ကျွန်တော်အယောင်လေးမှုန့်လေးနည်းနည်းလေးထည့်လိုက်ပါတယ်ခင်ဗျာချက်သွန်လေးရသွားပြီဆိုရင်ကျွန်တော်ဆယ်ပြီးတော့စကားလေးရဲ့မှာတက်တက်ဖယ်ထားလိုက်ပါတယ်ချက်သွန်ပြူလေးထုံနေတူစားပါပဲခင်ဗျာကျွန်တော်ချက်သွန်ပြူစီတက်ပါတယ်စားပြီးတော့ ready ဖြစ်လာပြီဆိုရဲကမှနောက်ထပ်စကားလေးနဲ့တက်တက်အေးခံပြီးတော့ဖယ်ထားလိုက်ပါတယ်ခင်ဗျာပြီးရင်တော့ကျွန်တော်ဆနာတော်ကကြိတ်ထားတဲ့ပစံကြောက်ကလေးတွေကိုဒီအိုးထဲမှာပဲဆက်ပြီးတော့ကြော်လိုက်ပါတယ်မီအီအီနဲ့ပေါ့နော်မဟုတ်ရင်သူကတူရလွယ်ပါတယ်ခင်ဗျာပစံကြောက်လည်းကြော်ပြီးပြီဆိုလို့ရှိရင်တော့ကျွန်တော်အေးွားတဲ့အထိထပ်ဆောင်ပေးပါတယ်၃ခုလုံးအေးသွားပြီဆိုရဲခါမှာတော့ကျွန်တော်ဒီအိုးကြီးကြီးတစ်ခုရဲ့ကိုပေါ့နော်အိုးဖြစ်ဖြစ်စလုံးကြီးကြီးတစ်ခုရဲ့ဖြစ်ဖြစ်ကို၃ခုလုံးထည့်ပြီးတော့ကျွန်တော်အရသာထည့်ပြီးတော့မှုန်မှဖြစ်ပါတယ်၃မျိုးလုံးကြော်ပြီးသွားပြီဆိုရင်တော့ကျွန်တော်တကြားအညိုနှစွန်ကျတာမုံနှစ်စွန်းစာစွန်းတဝက်လောက်ပေါ့နော်ထည့်ပြီးတော့တမအောင်တေးချလေးမှုပေးလိုက်ပါရခင်ဗျာကျွတာကတော့ကြားနေရတဲ့အတန်လေးတိုင်းပါပဲခင်ဗျာဟုတ်ကဲ့ပါဒါလေးကတော့ဒါကျွန်တော်ကိုယ်တိုင်ပေါ့နော်အိမ်မှာကြော်စားဖြစ်တဲ့ပစံကြောက်ကြော်လေးပါဒါလေးကိုကျွန်တော်ဘူးတဲ့ထည့်ပြီးတော့ရေကြဲတဲ့အိမ်မှာတခြားတိန်းထားနေဆိုကြားကြီးစားလို့ရပါရခင်ဗျာအားလုံးသုံးဆောင်ကြပါအောင်ကျေးဇူးအများကြီးတင်ပါတယ်